ကောင်းစန်းစုကျင်တဲ့သမ္မတဦးသိန်းစိန်တို့ရဲ့ကျိုးပန်းဆောင်ရွက်ချက်မှုတွေကြောင့်မြန်မာနိုင်ငံတို့ရဲ့ပြောင်းလဲလာတာဖြစ်တယ်လို့ဝါရင့်နိုင်ငံရေးသမားဟောင်းကြီးတခင်ချန်ထွန်းကပြောဆိုလိုက်ပါတယ်။အပြည့်အစုံကိုမန်းညွန့်ညွန့်လင်းကတင်ပြပေးထားပါတယ်။စတေမာလာစတီယန်နေကကြားရောက်တဲ့ဝါရင့်နိုင်ငံရေးသမားဟောင်းကြီးတခင်ချန်ထွန်းရဲ့96နှစ်ပြည့်မွေးနေ့ခမ်းနားမှာမြန်မာနိုင်ငံရ
ကျွန်တော်တန်းကြီးရဲ့ခုဘုံတန်းကြီးတိတ်ချင်းဘာလို့လဲဒီကွက်ကြီးမြင်တယ်နော်တန်းကြီးကိုချစ်တဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဒီကလည်းကျွန်တော်တန်းကြီးနဲ့ဆွေးနွေးပြီးတော့တန်းကြီးဟာစီမံခုံကျွေးရွတ်ဒီကလူလာတယ်ဒါတွေအတွက်ပြန်ဆောင်ပေးနေတယ်ဒါလည်းဒီလိုမြင်တယ်နော်အဲ့ဒါကောင်းမွန်တဲ့အခြေအနေရောက်နေတယ်ဒီလိုပဲဥစ္စာပါ လာမယ့်2005ခုနှစ်ရွေးကောက်ပွဲဟာစစ်မှန်ပြီးတရားမျှတမှုရှိခဲ့မယ်ဆိုရင်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ရာနှုန်းဖြင့်အောင်နိုင်မှုရမှာဖြစ်တယ်လို့လည်းသခင်ချန်ထွန်းကဆိုပါတယ်။မဒါမဲ့အထူးထူးရွေးကောက်ပွဲကြီးမှာကြာရင်မန်ဒွန်သန်းကြီးကိုပါတီကတရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲကြီးသာဆိုရင်ဟုတ်လားဒေါအောင်ဆန်းကြီးခေါင်
ဘာလို့ဒီလိုပဲမြင်တယ်ဒီလိုပဲဆိုတော့တိုင်းပြည်မှာရှိတဲ့စစ်တပ်ရဲ့ယက်တီမှုနဲ့ပတ်သက်လို့အခုလိုပြောပါရတယ်ယက်တီရှိတယ်အင်းရရှိတယ်အဲ့တော့ဒီအရုမကျရင်အနာတိတ်ရိုက်နေဆိုတဲ့ဒီအနာတိတ်နဲ့စနစ်ဟာ အမနာတိုင်းပြည်ကိနောက်ပြန်ဆိုရစနစ်ဖြစ်เนาะအဲဒါမျိုးနောက်လူတက်လာမယ်ဟုတ်လားစစ်စစ်တက်ကအဲ့တော့တမရခေါင်းဆောင်တွေပါဒီအနေနဲ့ဒါတွေတတိပြုကိုကောင်းတယ်เนาะတက်ခါစစ်တက်ကစစ်တက်လိုပဲနေရမယ်ဟုတ်လားမှန်တော့သူကတိုင်းပြည်မှာနိုင်ငံသမားတွေဘာတွေမတရားသဖြင့်ဟုတ်လားအဟုတ်ချုပ်မင်းလုပ်နေတယ်ဆိုရင်တော့ဒါတွေကတော့ရေချပေးရပြီးတော့မှဒီလူလူကတကယ်နဲ့ထောက်ခံတယ်ဒီလူလူကယူကော့ချူ
ဒါမှအဲ့ဒီတန်းကြီးဟာကြီးပါတိုးတဲ့တန်းကဖြစ်နေတယ်နော်။ဟုတ်ပဲနဲ့ငါတို့ခိုင်နာလို့ငါတို့ပြောတာလို့မလုပ်ရင်ငါတို့အာဏာသိမ်းရမယ်ဆိုတဲ့လုပ်ရတဲ့ကအဲ့ဒါအဲ့ဒီတန်းကြီးကတော့ဘရောမှလမ်းကျူးမဲ့တန်းကြီးမဟုတ်ဘူး။တခင်ချန်ထွန်းဟာ1300ပြည့်အရေးတော်ပုံမှာမန္တလေးတောင်သားတမကရဲ့အတွင်းရင်းမှုအဖြစ်နိုင်ငံရေးမှာစတင်ပါဝင်ခဲ့ပြီး 1969 မှာကနေဒါနိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးနဲ့ 1984 မှာတရုတ်နိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်။ရန်ကုန်မြို့မဟာဘောရီပရိယတ်တီစာတင်တိုက်မှာကျင်းပခဲ့တဲ့အဲ့ဒီမွေးနေ့ပွဲကိုဝါရင့်နိုင်ငံရေးသမားဟောင်းကြီးတူဦးဖြစ်တဲ့သခင်သိန်းမောင်နဲ့ NLD ပါတီကဦးတင်ဦးဦးဝင်းတင်86မျိုးဆက်ចောင်းသားကောင်းဆောင်တွေဖြစ်ကြတဲ့ကိုမင်းကိုနိုင်ကိုဂျင်မီကိုပြုံးချူကိုကိုကြီးစန်းចောင်းတို့လည်းတက်ရောက်ခဲ့ကြပါတယ်ရှင်။